ဒီနေ့ကျွန်တော်တို့ဗီဒီယိုနဲ့စကားပြောတာကြာပြီဆိုတော့ဒီနေ့အဲစောင်းကောင်းနဲ့စောင်းပြားအိတ်နှစ်ခုကအတန်ပါကွာလဲပြောလို့ရှိရင်တိခတ်တဲ့နေရောဒူလာဆိုတာကိုပြောပြပေးပါမယ်ပထမဆုံးစောင်းကောင်းရဲ့အတန်ကိုကျွန်တော်ကဒေးဆရာပုတ္တမောင်ရဲ့စောင်းပြီးတစ်ချင်းနဲ့စမ်းပြမယ်ပေါ့နော် ကျွန်တော်နှစ်ခုနားထောင်ကြည့်လိုက်တဲ့အချိန်မှာဆောင်းကောက်ကကြာချိုးရဲပဲသွားပြီးတော့ဆောင်းပြားကြာတော့နည်းနည်းခက်ဆူဆူလေးပေါ့နော်ဒါပေမဲ့နှမျိုးစလုံးကအရသာမတူတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတမျိုးစီကြိုက်လို့ရတယ်အဲဒီဆောင်းပြားနေနေဆိုလို့ရှိရင်ဒီလိုအဲတီးကျင်နေဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုမျိုးသချင်းလေးတွေတီးလို့ရမလဲဆိုတော့အခုနည်းနည်းရေကူရက်ပေါ့သချင်းလေးတွေပေါ့အဲ့
lap ba me.